အားလုံးမင်္ဂလာပါဒီတစ်ခါပြောပြသွားမယ့်အကြောင်းလေးကတော့ဖြည့်ခံလူသားဟာဆိုတဲ့အရင်ဆိုင်ပြီးအမျက်မယူပဲအဖြည့်ခံဘဝနဲ့ဂျင်းနဲ့နေတဲ့မိဘအကြောင်းလေးပဲဖြစ်ပါတယ်မိဘညီကောင်မောင်နှမတာတာမီမီတို့ပြင်တငယ်ချင်းများကိုလည်းဘ ഹു တုတတစုံတစ်ခုရရှိဖို့ရlike and share လုပ်ပြီးဝေမျှကြရအောင်နော် Facebook policy ကြောင့်ကျွန်တော်ရဲ့ Facebook ရှိဗီဒီယိုများကြည့်ရှုလို့အဆင်မပြေဖြစ်ခဲ့ပါသားပုံမြင်လေးတွေကိုပုံမနာဆင်လို့ရအောင်ကျွန်တော်ရဲ့ YouTube channel မှာတပါးနဲ့တင်ထားပေးတာမို့ Digital YouTube channel လေးကို subscribe လုပ်ထားကြပါနော်ကဲစားလိုက်ကြရအောင်ပိုက်ဆက်စာနဲ့အတုတ်ဆိုင်ထဲကိုဝင်ထိုင်ပြီးအတုတ်တပွဲမာလိုက်တယ်ဒီခုံမှာကအမျိုးသမီးတယောက်အတုတ်ထိုင်စားနေတယ်သူ့ရဲ့၄နှစ်လောက်အရွယ်သားတယောက်နဲ့6လအရွယ်သားတယောက်ကိုသူ့ဘီကခုံမှာပေးထိုင်ပြီးသူကတလုံးစားလိုက်ကလေးတွေကိုခွန့်လိုက်နဲ့အလုတ်များနေတယ်ရဲ့ဈေးတွေကကျွန်တော်ကိုအတုတ်ပကံလမ်းပေးတာနဲ့ကျွန်တော်လည်းလမ်းယူပြီးနှုတ်စားနေလိုက်တယ်အဲ့ဒီနောက်ဆိုင်ရှင်ကဟင်းကားနှစ်ခွက်ကိုထည့်ပြီးကျွန်တော်ကိုတစ်ခွက်ဘေးခုံကမျိုးသမီးကိုတစ်ခွက်ကန်ပေးလိုက်တယ်ဟင်းခါကအငွေ့ထောင်းထောင်းထနေပြီးခွက်ကအရန်ပူလေလို့ကျွန်တော်လည်းပြပြကြီးရရှေ့မှာချလိုက်ရတယ်ဘေးကမျိုးသမီးလည်းဟင်းခါခွက်ကိုယူပြီးပူနေတော့သူလည်းပြပြကြီးရနဲ့သူ့ရဲ့ရှေ့စပွဲပေါ်ချလိုက်တယ်ချစ်ချင်တော့သူ့ရဲ့6လရွယ်လောက်ရှိတဲ့ကလေးကစပွဲပေါ်လက်လန်းတင်လိုက်တာပူလောင်လောင်ဟင်းခါခွက်ကသူ့အမေပေါင်ပေါ်ကိုဆွဲချလိုက်တယ်လို့ဖြစ်ပြီးမောက်ကြပါလေရောကလေးငယ်ရဲ့ဘောင်းဘီတိုလေးဝတ်ထားတဲ့ပေါင်ပေါ်နည်းနည်းလေးဆင်သွားတော့ကလေးကမငူပေမဲ့သူ့ပေါင်လေးကိုပုတ်နေရှာတယ်မေဖြစ်သူကသူ့ပေါင်ပေါ်ကိုမောက်ကြတဲ့ဟင်းခါခွက်ကိုတစ်ချက်တန်ငုံကြည့်ပြီးတာပူသွားလားဆိုပြီးတော့မေးလဲမေးရင်တီရှူးကိုလည်းလမ်းယူပြီးသူ့သားလေးရဲ့ပေါင်ကိုပုတ်ပေးနေခဲ့တယ်ပူသွားလားမေးနေတဲ့သူ့ရဲ့အတန်ဟာတုန်ခါနေပြီးမျက်နာမှာလဲစိုးရင်ပူပန်မှုတွေပြင်းနေပါတယ်ကလေးကိုကြည့်ပြီးဘာမှမဖြစ်တော့ဘူးဆိုတာကျင်းသေးတီးပြီးတဲ့နောက်မှသူ့ရဲ့ပေါင်ပေါ်ကိုမောက်ကြတဲ့ဟင်းခါကြီးကြောင့်လက်တဝါစာလောက်ရှိတဲ့ဟင်းခါကြီးကွက်ကိုကြည့်ပြီးသူ့ပေါင်လေးကိုသူပုတ်ကပူလိုက်တာကျက်သွားတာပဲဆိုပြီးခတ်တူတူလေးကြည့်ယူလိုက်တော့တယ်ကျွန်တော်ဒီမြင်ကွင်းကိုကြည့်နေရင်အသက်ရှူရစ်မတက်ခံစားလိုက်ရတယ်ရင်ထဲမှာလဲစွန့်နေသွားတော့တယ်အော်အမေတွေဒုက္ခနဲ့ကြုံတွေ့လိုက်ချိန်မှတော့ကိုဒုက္ခကိုမနာကျင်အားဘူးတာသမီအတွက်တောခါကသူ့ရဲ့ခံစားနေရတဲ့ဒုက္ခကိုယာယီမေ့ဖြောက်ထားနိုင်ကြတယ်မိခင်စိတ်ရှိတဲ့မိခင်တိုင်းမိခင်စိတ်ရှိတဲ့မိမတိုင်းကိုတာသမီအတွက်ဒီလောက်ဒုက္ခကိုမဆိုထားနဲ့ဒီထက်ကြီးမားတဲ့ဒုက္ခတွေကိုတောင်အပြုံးမပြတ်ခံယူသွားတတ်ကြတဲ့အဲ့ဒီတာသမီတွေအရွယ်ရောက်လာလို့သူတို့ကိုလေးတန်မာမာနဲ့ပြောခဲ့ရင်တခုံးမကြံပြန်လည်ပြောဆိုခဲ့ရင်သူတို့ခင်ဗျာရင်ကွဲမတက်ခံစားကြရရှာတယ်တခါတည်းလူမမြင်ကွဲရလေးမှာသူတို့ချိန်မျက်ရည်ကျနေကြရှာတယ်တရှိထင်ရှားမိဘရှိနေသူတွေမိဘကိုတန်ဖို့ထားပါဘသူနဲ့မှအစားထိုးလို့မရနိုင်တာမိဘပါအထူးသဖြင့်မိတွေပါကိုလာဆယ်လာလောက်ကိုလွယ်ပိုးခဲ့ရသူတွေပါစားချင်တိုင်းလည်းမစားရကလေးဒုက္ခဖြစ်မှာဆိုလို့ရှောင်ကျင်ခဲ့ကြရတယ်အဲ့ချင်းတိုင်းလည်းမအေးရကလေးထိခိုက်မှာဆိုလို့ညောင်းရတဲ့အခိုက်မှာတောင်အိတ်လို့လည်းမြကလေးကိုငှဲ့ပြီးဆင်ချင်ခဲ့ရတယ်မွေးပြန်တော့လဲတေမင်းကိုအသက်တဝက်အပ်ပြီးပင်မကြီးစွာမွေးခဲ့ရရှာတယ်မွေးပြီးပြန်တော့လဲတတလုံးရှေ့ရွံ့စွာဖုံးအုပ်ခဲ့တဲ့ရင်သားမိမိကလေးနှုတ်စာနေချိန်အရှက်ကိုဘေးဖယ်ပြီးလူကြားသူကြားထဲလဲလန်တိုက်ဖို့ဝင်မလီကြဘူးကလေးနို့တိုက်ချင်းရှောင်လိုက်ရတဲ့အစားတောက်တွေကိုကြိုက်တဲ့အစားအစာတွေစားချင်နေတဲ့အစားအစာတွေပေးဖယ်ထားပြီးကလေးနဲ့တင်းတင်းမဲ့အစာကိုရွေးစားပြီးမိမိရဲ့ဆန္ဒကိုမျိုးသိပ်ခဲ့ရပြန်တယ်အရာရာကိုသားသမီးအတွက်ဆွတ်လော့အနစ်နာခံခဲ့တဲ့ဂျေဇုရှင်မိဘနှစ်ပါးကိုခွန်းတုတ်မပြန်ပါလေနဲ့စိတ်ကဒေါသထွက်နေချင်းလဲကျိမ့်မိတ်မျိုးသိပ်လိုက်ပါငုံခံပေးလိုက်ပါသူတို့စိတ်ပြေချိန်မှအကျိုးကြောင့်ကိုစိတ်ရှည်လက်ရှည်ရှင်းပြလိုက်ပါမိဘကိုစိတ်ထိခိုက်နေရကြရအောင်ပြုလုပ်မိရင်နောက်ဆုံးထွက်သက်တောင်ခဲရင်မှုဖြစ်တတ်ပါတယ်စိုးရိမ်စရာအခြေအနေဖြစ်တတ်ပါတယ်နောက်ဆုံးကိုမိဘကိုဘယ်လိုဆက်ဆံခဲ့လဲအဲ့ဒီတိုင်ကိုမိဘအရွယ်ရောက်လာချိန်ကိုသားသမီးတွေအလဲရောက်လာရင်လဲအတုံးအလဲမှုချပြရောက်လာပါလိမ့်မယ်လောကမှာတင်အစားပေးရတတ်ပါတယ်ဒါကြောင့်မိတ်ဆွေတင်ငယ်ချင်းများအားလုံးလဲမိဘကိုဂျေဇုဆက်ခွင့်မရနိုင်မကြုံနိုင်ရင်တောင်မှဂျေဇုတွေကိုမကမ်းမိကြပါစေလေနဲ့
ရှိတဲ့ချိန်လေးမှာတန်ဖိုးထားပြုစုကြပါဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကြည့်ရှုနားဆင်နေကြတော့သားသမီးတိုင်းလည်းမိဘရဲ့တာဝန်ဝတ္တရားတွေကိုကျေပွန်နိုင်ခွင့်ရရှိပြီးမိဘရဲ့စုမုံကောင်းတွေကိုရယူနိုင်သောသူများဖြစ်နိုင်ကြပါစေနော်ဒီဗီဒီယိုတန်ဖိုင်လေးကိုလည်းတခြားမိတ်ဆွေတငယ်ချင်းများနားဆင်၍ဒီဗီဒီယိုတန်ဖိုင်လေးကိုလည်းတခြားမိတ်ဆွေတငယ်ချင်းများနားဆင်၍မိဘကိုကျေးဇူးတည်တတ်ပြီးကျေးဇူးဆက်တတ်သူများဖြစ်စေနိုင်ဖို့ရ like and share လုပ်ပြီးမျှဝေလိုက်ကြရအောင်နော်နောက်လည်းဒီလိုဘ ഹു တတရစိတ်မဲ့ပုံမြင်လေးများ movie recap နဲ့တခြားသတင်းထူးတွေရှိရင်လည်းတင်ပြပေးတော့မှာမို့လို့ကျွန်တော်ရဲ့ Legend Star Facebook နဲ့ YouTube channel လေးကို follow နဲ့ subscribe လုပ်ထားကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်